ဇလန်းလေးရဲ့အစဦးပိုင်းမှာတော့စာသင်ခန်းထဲကဆရာဖြစ်သူကခီယိုကိုဆိုတဲ့မိန်းကလေးကိုအတန်းကောင်းဆောင်ဖြစ်တရားဝင်တာဝန်ပေးအပ်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲမျက်နှာတစ်ပြင်လုံးဒဏ်ရာဒဏ်ချက်တွေဗလာပွားနဲ့ယာနိုဆိုတဲ့ចောင်းသားလေးရောက်လာခဲ့ပြီးနောက်ကျသွားတဲ့အတွက်ရိုရိုသေးသေးတောင်းပန်လိုက်ပါတယ်။ပြီးတာနဲ့သူကအတန်းကိုသူ့ကိုယ်သူမိတ်ဆက်လိုက်တဲ့အခါခီယိုကိုတယောက်အံ့ဩမြင်သက်စွာနဲ့သူ့ကိုငေးကြည့်နေမိပါတယ်။အဲ့ဒီနောက်မှာတော့အခြားចောင်းသားတစ်ယောက်ကခီယိုကိုရဲ့ဘေးကုံမှာဝင်ထိုင်လိုက်ပါတယ်။နောက်ရက်တွေရောက်လာတဲ့အခါမှာလဲယာနိုတယောက်ကျောင်းကိုလာတိုင်းနေ့စဉ်နဲ့အမျှဒဏ်ရာအသစ်တွေအမြဲရလာတတ်တာကိုထူးဆန်းစွာတွေ့လာရပါတယ်ဒီလိုနဲ့နေတိုင်းမြင်တွေ့နေရတဲ့ခီယိုကိုခတ်များအတော်လေးကိုစိတ်ပူပန်လာပြီးယာနိုတယောက်ပါကျောင်းကြောင်များဒီလောက်တောင်ဒဏ်ရာတွေစက်တက်ရနေရတာလဲဆိုတာကိုအရန်သိကျင်နေခဲ့ပါတယ်ဒီအကြောင်းကိုသူမရဲ့အချစ်ဆုံးတငယ်ချင်းဖြစ်တဲ့မဲအီကိုပြောပြလိုက်တဲ့အခါမဲအီကလည်းညနေကျောင်းဆင်းပြီးအိမ်ပြန်တဲ့အချိန်ယာနိုရဲ့နောက်ကနေတိတ်တဆိတ်လိုက်ချောင်းကြည့်ဖို့အကြံဉာဏ်ပေးလိုက်ပါတဲ့ဒါကြောင့်သူတို့တငယ်ချင်းနှစ်ယောက်သားယာနိုနောက်ကိုနောက်ယောင်ခံလိုက်ကြည့်ခဲ့ကြပါတယ်။အဲ့ဒီအချိန်မှာလမ်းမှာတယောက်တည်းရှောက်သွားနေတဲ့ယာနိုတယောက်ဘာမှမရှိတဲ့နေရာမှာခလုတ်တိုက်လဲကျလိုက်လမ်းဘေးမှာထောင်ထားတဲ့ဆိုင်းဘုတ်တွေကိုဝင်တိုက်လိုက်တဲ့အတော်လေးကိုပယမ်းပါတာဖြစ်ပြီးအခြေအနေဆိုးနေတာကိုမျက်မြင်ကိုတွေ့လိုက်ရပါတယ်။ဒီလိုဦးကြောင်ကြောင်နိုင်လုံးတဲ့လုပ်ရက်တွေကိုမြင်လိုက်ရတော့မှမဲအီတယောက်သဘောပေါက်သွားတာကဒီတန်ရာတွေဟာဘသူကမှတမင်တကနိုင်ကျင့်ပို့ကြပြီးလှုပ်ထားတာမဟုတ်ပဲ။ယာနိုရဲ့ပင်ကိုနမောနမဲ့နိုင်လုံးတဲ့အကျင့်ကြောင့်သူ့ဘာသာသူမတော်တဆဖြစ်ပြီးရနေတဲ့တန်ရာတွေဆိုတာကိုပါပဲ။အဲ့ဒီနောက်မှာတော့ခီအိုကိုဟာအိမ်ကိုပြန်လာခဲ့ပြီးလမ်းခုလက်မှာငိုယိုနေတဲ့ကလေးငယ်တယောက်ကိုမမျှော်လင့်ပဲတွေ့လိုက်ရပါတယ်။ပင်ကိုကလေးကတနာကျင်တာတက်ပြီးကူညီတတ်တဲ့စိတ်ရှိတဲ့သူမဟာကလေးငယ်စီကိုချက်ချင်းသွားပြီးအစဉ်ပြေရဲ့လားလို့နူးညံ့စွာမေးမြန်းကလိုအပ်တဲ့ဆေးဝါးကုသမှုလေးကိုဂရုတစိုက်လုပ်ပေးလိုက်ပါတယ်။ဒီလိုကျင်ကျင်နာနာကူညီပေးတာကိုမြင်လိုက်ရတဲ့ကလေးရဲ့မိခင်ဖြစ်သူကလည်းအလွန်တရာဝမ်းသာပီတိဖြစ်သွားပြီးခီအိုကိုကိုလှိုက်လိုက်လဲကျေးဇူးတင်စကားဆိုကနှုတ်ဆက်ထွက်ခွာသွားပါတယ်။သူမလည်းအိမ်ပြန်ဖို့အတွက်အနောက်ကိုပြန်လှည့်မှာပဲယာနိုတယောက်ရက်နေတာကိုရုတ်တရက်တွေ့လိုက်ရလို့လန့်ဖြတ်သွားခဲ့ပါတယ်ယာနိုကတော့တစုံတယောက်သူ့နောက်ကိုလိုက်ချောင်းနေတယ်လို့ခံစားလိုက်ရတဲ့အတွက်နောက်ကိုပြန်လှည့်လာတာဖြစ်ကြောင်းရှင်းပြပြီးနောက်ယောင်ခံလိုက်နေသူဟာအတန်းကောင်းဆောင်ခီအိုကိုဖြစ်နေတာကိုသိလိုက်ရတယ်လို့ပြောပါတယ်ဒီစကားကိုကြားလိုက်ရတဲ့ခီအိုကိုဟာသူမရဲ့ခိုးကြောင်ခိုးဝက်လုပ်ရဲ့အတွက်အလွန်တရာရှက်ရွံ့သွားပြီးယာနိုကိုအနုညွတ်တောင်းပန်ခဲ့တယ်လို့တကယ်တော့သူမအနေနဲ့ယာနိုတန်းယာရီရနေလို့အရန်စိတ်ပူသွားတဲ့အတွက်ကြောင့်သာအခုလိုလိုက်ကြည့်မိတာပါလို့ပွန့်ပွန့်လင်းလင်းရှင်းပြလိုက်ပါတယ်ဒီစကားကိုကြားလိုက်ရတဲ့ယာနိုကတော့ခီအိုကိုဟာတကယ်ကိုစိတ်ထားနှုံညံ့ပြီးကျင်နာတတ်တဲ့သူလေးပဲလို့ချီးကျူးလိုက်ပါတယ်ပြီးတော့သူကဘာမှမဖြစ်တာမို့လို့သူ့အတွက်ဘာမှစိတ်မပူဘူးတေချာပြောဆိုကထွက်သွားခဲ့ပါတယ်တစ်ဖက်မှာတော့ခီအိုကိုဟာယာနိုပြောသွားတဲ့ကျင်နာတက်လိုက်တဲ့ဆိုတဲ့စကားလေးကြောင့်ရင်ထဲမှာအတိုင်းမသိကြည်နူးသွားခဲ့ပြီးအိမ်ရောက်တဲ့အထိအဲ့ဒီစကားလေးကိုပဲတဝဲလေးနဲ့စဉ်းစားနေမိပါတယ်နောက်ရက်တွေမှာတော့ယာနိုကသူမကိုအရင်ဆုံးစတင်နှုတ်ဆက်လာခဲ့ပြီးသူမကလည်းပြုံးပြုံးရွှင်ရွှင်နဲ့ပြန်လဲနှုတ်ဆက်ခဲ့ပါတယ်။အဲ့ဒီနောက်သူမကယာနိုကိုအစဉ်ပြေရဲ့လားလို့စိုးရိမ်တကြီးမေးလိုက်တဲ့အခါယာနိုကညှက်ထားပြီးသားလက်ကိုနောက်တစ်ခါထက်ညက်မိလို့ဒဏ်ရာရထားကြောင်းရဲချေချင်းနဲ့ပြောပြပါတယ်။သူမကဆက်ပြီးယာနိုကိုအေးမိဘူးလားလို့မေးလိုက်တော့ယာနိုကသူဟာဒဏ်ရာတွေသာခဏခဏရတတ်ပေမဲ့အေးတော့ဘယ်တော့မှမမိတတ်ဘူးလို့ဂုံယူဝင့်ကြွားစွာပြန်ပြောပြပါတယ်။အဲ့ဒီလိုပြောနေရင်းကနေရုတ်တရက်သူ့ရဲ့နဖူးကနေတော့အေးတွေစီးကြလာတာကြောင့်နှစ်ယောက်သားဆေးပေးကန်းကိုအပြေးလွှားသွားခဲ့ရပါတော့တယ်။ဒီလိုနဲ့ရက်တော်ကြတဲ့အထိယာနိုတယောက်ကျောင်းကိုလုံးဝရောက်မလာခဲ့ပါဘူးအတော်လေးကြာသွားတဲ့အခါမှာတော့ခီအိုကိုဟာဆရာစီကနေယာနိုတယောက်ကားနဲ့တိုက်မိတယ်ဆိုတဲ့ထိတ်လန့်ပွဲသတင်းဆိုးကိုကြားလိုက်ရပါတယ်ဒါကြောင့်သူမဟာစိုးရိမ်တကြီးနဲ့ဆေးရုံကိုအပြေးလွှားသွားခဲ့ပေမဲ့ယာနိုတယောက်ဘာတန်ရာမှမရပဲကြမ်းကြမ်းမာရှိနေတာကိုမြင်လိုက်ရတဲ့အတွက်အလွန်ပဲအံ့ဩသွားခဲ့ပါတယ်ယာနိုကတော့သူဟာကားနဲ့တိုက်မိမလို့လေးပဲတီတီလေးလွတ်သွားတာဖြစ်ကြောင်းရှင်းပြပြီးနောက်ရက်ကျောင်းပြန်တက်တဲ့အခါသူမမှတ်ထားတဲ့စာတင်ချိန်ကမှတ်စုတွေကိုသူ့ကိုပေးဖို့အတွက်တောင်းဆိုခဲ့ပါတယ်နောက်ပိုင်းမှာတော့ယာနိုကျောင်းပြန်တက်လာခဲ့ပြီးခီအိုကိုနဲ့လည်းအရင်ကထပ်ပို့ပြီးတော့ရင်းနှီးလာခဲ့ပါတယ်။ဒါပေမဲ့လည်းယာနိုဘက်ကကြည့်ရင်တော့သူမဟာစကားများတဲ့အတန်းပေါ်ကောင်းမလေးတစ်ယောက်ဆိုတဲ့အဆင့်ထက်တော့မပိုခဲ့ပါဘူး။ခီအိုကိုကတော့ယာနိုနဲ့ဒီထက်ပိုပြီးရင်းနှီးကျွမ်းဝင်ခြင်းနေခဲ့ပါတယ်။ဒါကြောင့်မို့လို့ဒီအကြောင်းတွေကိုသူမရဲ့တငယ်ချင်းဖြစ်သူမဲအီကိုရင်းဖွင့်ပြောပြလိုက်ပြီးဘယ်လိုဆက်လုပ်ရမလဲလို့အကြံတောင်းခဲ့ပါတယ်။တငယ်ချင်းဖြစ်သူကတော့သူတို့နှစ်ယောက်ဟာရင်းနှီးတစ်ယောက်ရှိပေမဲ့တကယ်လက်တွေ့မှာဒါတော့အလဲမှာကြီးမားတဲ့နယံကြီးတစ်ခုချားနေတယ်လို့မျိုးခံစားရတယ်လို့မှတ်ချက်ချလိုက်ပါတယ်ဒီစကားကိုကြားလိုက်ရတဲ့အခါခီအိုကိုဟာအလွန်ကိုတုံးလှုပ်သွားခဲ့ပြီးယာနိုဟာအမြဲတမ်းတယောက်တည်းသာတီးတက်နေတတ်တဲ့အကျဉ်းကြောင့်များလားဆိုပြီးအလေးနဲ့တွေးတောနေမိပါတယ်နောက်ပိုင်းမှာတော့သူမဟာကျောင်းပိတ်ရက်တွေမှာတောင်မှယာနိုရဲ့စိတ်ထဲကတတိုင်းကြီးကိုဖြိုချဖို့အတွက်ဘယ်လိုနည်းလမ်းတွေရှာရမလဲဆိုတာကိုပဲအချိန်ပြည့်စဉ်းစားနေခဲ့ပါတယ်။ဒါကိုမြင်တော့တငယ်ချင်းဖြစ်သူကလည်းသူမကိုတနာသွားပြီးနည်းလမ်းတွေကိုဝိုင်းဝန်းစဉ်းစားပေးခဲ့ပါတယ်။နောက်ဆုံးမှာတော့သူတို့တငယ်ချင်းတစုဟာယာနိုနဲ့အားလုံးအဆင်ပြေပြေရင်းနှီးလာစေဖို့အတွက်နည်းလမ်းမျိုးစုံနဲ့စူးစမ်းကြပါတော့တယ်။သူတို့ကယာနိုရဲ့ရှေ့မှာမုတ်တွေကိုမြင်ရည်ရှက်ရည်စားပြခဲ့ပြီးယာနိုကိုယ်တိုင်ကလည်းလာပြီးတော့တောင်းစားခြင်းစိတ်ပေါက်လာအောင်အစီအစဉ်ဆွဲခဲ့ပါတယ်ခီအိုကိုကလည်းအားလုံးနဲ့အတူတူပျော်ပျော်ရွှင်ရွှင်စားတော့ဖို့အတွက်စိတ်ကူးရင်ထားခဲ့ပေမဲ့တကယ်လက်တွေ့မှာတော့ယာနိုတောင်တေချာမစားလိုက်ရခင်မှာပဲမုံတွေကကုံသွားခဲ့ပါတယ်တာနာကာကတော့မုံတွေကအရန်ကောင်းတယ်ဆိုပြီးအပါတရချီကျူးနေခဲ့ပေမဲ့ခီအိုကိုကတော့စိတ်ပြက်လက်ပြက်နဲ့သူ့ကိုတိတ်တိတ်ကလေးမြစ်တာပို့နေခဲ့ပါတယ်
နောက်ရက်တွေမှာလည်းသူမကနီလန်းပေါင်းစုံကိုအသုံးပြုပြီးယာနိုနဲ့ပိုရင်းနှီးအောင်စူးစမ်းခဲ့ပါတယ်။ဒါပေမဲ့သူမကတခုခုကိုစူးစမ်းလှုပ်ဆောင်လိုက်တိုင်းမှာယာနိုတယောက်ဒဏ်ရာတစ်ခုပြီးတစ်ခုအသေးရနေခဲ့တာကြောင့်နောက်ဆုံးမှာတော့ခီအိုကိုတယောက်အတော်လေးစိတ်ညစ်လာခဲ့ပါတယ်။ဒါကြောင့်မို့လို့သူမတယောက်တည်းအထီးကျန်စွာထိုင်နေရင်ယာနိုနဲ့ရင်းနှီးအောင်ဘယ်လိုလုပ်ရမလဲဆိုပြီးစိတ်ပြက်လက်ပြက်အော်ဟစ်နေချိန်မှာပဲယာနိုရုတ်တရက်ရောက်လာခဲ့ပါတယ်။ယာနိုကသူမကိုနောက်ထပ်လာမဲ့အတန်းချိန်ဘာလဲဆိုတာကိုသိရလားလို့လမ်းမေးပြီးထွက်သွားဖို့ပြင်နေချိန်မှာပဲသူမကယာနိုရဲ့နောက်ကနေအတင်းလိုက်ပြီးဆွဲထားလိုက်ပါတယ်။ဒါပေမဲ့သူမကအားပါတရဆွဲလိုက်မိတာကြောင့်ယာနိုရဲ့အင်ဂျီကိုဆွဲမိသွားပြီးအင်ဂျီကျဲသီးတွေပါပြုတ်ထွက်သွားတဲ့အထိဖြစ်သွားခဲ့ပါတယ်။ဒီလိုမစင်မကျင်လုပ်ရအတွက်ခီအိုကိုဟာအလွန်တရာရှက်ရွံ့သွားပြီးတောင်းပန်ခဲ့ပေမဲ့ယာနိုကတော့ရပါတယ်ဆိုပြီးအေးအေးဆေးဆေးပဲပြန်ပြောခဲ့ပါတယ်ပြီးတော့သူကဆက်ပြီးသူ့ကိုအခုလိုမျိုးဂယုတစိုက်ရှိတဲ့သူဟာခီအိုကိုကပထမဦးဆုံးပဲလို့ပြောလိုက်ပြီးသူမကိုလိုက်လဲကျေးဇူးတင်နေခဲ့ပါတယ်အဲ့ဒီအချိန်မှာယာနိုကသူဟာတခြားသူတွေလိုပဲတာမန်အထက်တန်းကျောင်းသားဘဝလေးနဲ့အေးချမ်းချမ်းနေခြင်းနဲ့လို့သူ့ရဲ့ရင်တွင်းဆန္ဒကိုဖွင့်ဟပြောပြခဲ့ပါတယ်နောက်ပိုင်းမှာတော့မဲအီကခီအိုကိုယာနိုနဲ့များတွဲနေတာလားလို့နောက်ပြောင်ပြီးမေးလိုက်ပါတယ်ဒါကိုယာနိုကကြားသွားတော့ချက်ချင်းပဲမဟုတ်ဘူးလို့ညင်းလိုက်ပြီးခီအိုကိုကသူ့ကိုတာမန်အထက်တန်းကျောင်းသားဘဝကိုဖျက်ဆီးနိုင်အောင်ကူညီပေးနေုံတက်ပါလို့ရှင်းပြလိုက်ပါတယ်ဒါပေမဲ့ခီအိုကိုကတော့တာမန်အထက်တန်းကျောင်းသားဘဝဆိုတာကိုတေချာနားမလည်ဖြစ်နေခဲ့ပြီးဒါဟာဘာကိုဆိုလိုချင်တာလဲလို့တွေးတောနေခဲ့ပါတယ်ကျောင်းမှာတငယ်ချင်းတွေနဲ့အတူတူအပြင်ထွက်တာအားကစားလုပ်တာနဲ့စာတွေကိုအတူတူလုပ်တာမျိုးကိုဆိုလိုတာများလားလို့သူမကထင်မြင်နေခဲ့ပါတယ်အဲ့ဒီအချိန်မှာပဲယာနိုကပန်းခိုင်လေးတွေကိုကင်ပြီးရောက်လာခဲ့ပါတယ်။ဒါကိုမြင်တော့တာနာကာကသူ့ကိုစူးစမ်းတဲ့ကြီးနဲ့ကြီးကပန်းတွေပါလာပါလားလို့မေးလိုက်ပါတယ်။ယာနိုကတော့လမ်းမှာသူ့ဝင်တိုက်မိတဲ့လူစီကနေပါလာတာဖြစ်မယ်လို့ပေါ့ပပပဲဖြေလိုက်ပါတယ်။ခီအိုကိုတယောက်အဲ့ဒီပန်းတွေကိုငေးမောပြီးစိုက်ကြည့်နေတာကိုမြင်သွားတဲ့ယာနိုကသူ့အိတ်ကထဲမှာကြံနေတဲ့ပန်းလေးတွေကိုသူမကိုလက်ဆောင်ဖြစ်ပေးလိုက်ပါတယ်။ဒါပေမဲ့အဲ့ဒီနောက်မှာတော့သူဟာမှောက်ရက်လဲကျသွားခဲ့ပြီးသူတဲလာတဲ့ထမင်းမှုကလည်းအောက်ကိုပြုတ်ကျမှောက်သွားခဲ့ပါတယ်။ဒီအခါမှာယာနိုကသူ့ရဲ့နေ့စဉ်မတော်တဆဖြစ်လေရှိတဲ့အဖြစ်အပျက်တွေကြောင့်နေ့လယ်စာထမင်းဘူးကိုတခါမှပြီးဆုံးအောင်မစားခဲ့ရဘူးလို့ဝမ်းနည်းစွာပြောပြခဲ့ပါတယ်။ဒါကိုကြားလိုက်ရတဲ့အားလုံးကအံ့ဩသွားကြပြီးတာနာကာကဆိုရင်နေ့လယ်စာစားချိန်တိုင်းယာနိုတယောက်ဘယ်ကိုပျောက်သွားတာလဲလို့ဆက်ဆုလိုက်ပါတယ်။ယာနိုကတော့သူများတွေကိုအနှောက်အယှက်မဖြစ်စေချင်တာကြောင့်ဘယ်သူမှမသိတဲ့လှုပ်ဝက်နေရာမှာသွားစားတတ်ကြောင်းပြောပြပြီးအဲ့ဒီနေရာကိုအားလုံးကိုလိုက်ပြခဲ့ပါတယ်။ဒီနေရာကိုမြင်တော့ခီအိုကိုတို့ကအားလုံးအတူတူထမင်းစားကြဖို့အကြံပြုလိုက်ပါတယ်ဒါပေမဲ့အဲ့ဒီနေရာကအရန်ကိုမှောင်မိုက်နေတာကြောင့်တာနာကာကတရေအကြောင်းတွေကို၆လန့်ပြောဖို့စူးစမ်းနေရင်ပစ္စည်းတွေကိုတိုက်ချမိကယာနိုကိုထိခိုက်မိသွားစေပါတယ်။ဒါကြောင့်နောက်ရက်မှာတော့သူတို့တွေဟာအပြင်ဘက်လေဟာပြင်မှာနေလေစာသွားစားဖို့အတွက်စီစဉ်ခဲ့ကြပါတယ်။ဒါပေမဲ့ဒီတစ်ခါမှလည်းယာနိုရဲ့နောက်ဆုံးကြံနေတဲ့မုတ်လေးကိုကြီးကန်းတကောင်ကလာရောက်လူယူသွားပြန်ပါတယ်။ဒါကြောင့်နောက်ရက်တွေမှာခီအိုကိုကနေရာမျိုးကိုပြောင်းရွှေ့ပြီးနေလေစာကိုအတူစားဖို့စူးစမ်းခဲ့ပေမဲ့လုံးဝအဆင်မပြေခဲ့ပါဘူးနောက်ဆုံးမှာတော့ယာနိုကသူ့ကိုလက်လျှော့လိုက်ဖို့ပြောလိုက်ပြီးသူကတော့နောက်ဆိုရင်တယောက်တည်းပဲထမင်းစားတော့မယ်လို့ဝမ်းနဲ့စွာပြောလိုက်ပါတယ်ဒါကိုကြားလိုက်ရတဲ့ခီအိုကိုကလုံးဝလက်မလျှော့ပဲသူမကိုယ်တိုင်ယာနိုအတွက်ထမင်းဘူးကိုတေချာလှုပ်လာပေးမယ်လို့ကတိပေးလိုက်ပြီးအတူတူစားဖို့တိုက်တွန်းခဲ့ပါတယ်အဲ့ဒီနောက်မှာတော့ခီအိုကိုဟာနေ့လယ်စာထမင်းဘူးပုံစံမျိုးကိုအင်တာနက်ကနေစူးစမ်းပန်းစားလေ့လာခဲ့ပြီးနောက်ရက်မှာတော့ကိုယ်တိုင်တေချာပြင်ဆင်ပြီးလှုပ်လာခဲ့ပါတယ်ယာနိုကတော့သူမလှုပ်ပေးတဲ့ပူနွေးထမင်းဘူးလေးကိုအလွန်ဝမ်းသာအားရစွာနဲ့အရသာရှိစားနေခဲ့ပြီးမဲအီတို့ကလည်းဒါကိုကြည်နူးစွာနဲ့ကြည်နေခဲ့ကြပါတယ်အဲ့ဒီအချိန်မှာပဲတာနာကာကထုံးစံအတိုင်းပစ္စည်းတွေကိုတိုက်ချမိလိုက်တာကြောင့်အရာဝတ္ထုတစ်ခုကယာနိုရဲ့ခေါင်းပုံကိုပြုတ်ကျသွားပြီးယာနိုတယောက်နေရာမှာတင်မိမြုံမောက်ကျသွားခဲ့ပါတယ်။ဒါပေမဲ့သူသတိပြန်ရလာတဲ့အချိန်မှာတော့သူ့ရဲ့နောက်ဆုံးကြံနေတဲ့မုတ်လေးကိုအလုံးမခံပဲကာကွယ်နိုင်ခဲ့တာကြောင့်အလုံးပဲကျဉ်းနဲ့ပီတိဖြစ်နေခဲ့ပါတယ်။ပြီးတော့သူကအဲ့ဒီမုတ်လေးကိုအရသာခံစားလိုက်ပြီးအယမ်းကိုပျော်ရွှင်နေခဲ့ပါတယ်။ဒါပေမဲ့ခဏကြာမှာတော့သူဟာဒဏ်ရာရဲ့အရှိန်ကြောင့်ထပ်ပြီးလဲကျသွားပြန်ပါတယ်။နောက်တစ်ချိန်ဗဂျီတန်းမှာတော့ဆီယာမကចောင်းသားတွေအားလုံးကိုအနီးအနားမှာရှိတဲ့သူရဲ့ပုံကိုအပြန်လန်ဗဂျီဆွဲဖို့အတွက်ညွှန်ကြားလိုက်ပါတယ်။ဒါကြောင့်ခီအိုကိုကသူမရဲ့ဘေးမှာထိုင်နေတဲ့ယာနိုကိုအတူတူဗဂျီဆွဲကြရအောင်လို့တက်ကြွစွာဖိတ်ခေါ်လိုက်ပါတယ်။ဒါပေမဲ့ယာနိုကတော့ဗဂျီဆွဲဖို့အတွက်ထောက်တိုင်ကိုပြင်ဆင်နေရင်းနဲ့အလုပ်တွေရှုပ်ပြီးနှစ်ပန်းလုံးနေခဲ့ရပါတယ်။နောက်ဆုံးမှာတော့ခီအိုကိုကဝင်ရောက်ကူညီပေးလိုက်ပြီးသူတို့နှစ်ယောက်အတူတူဗဂျီဆွဲဖို့အတွက်စတင်ပြင်ဆင်ခဲ့ပါတယ်။တစ်ဖက်မှာလည်းမဲအီတို့ဖွဲ့ကဗကြီးဆွဲဖို့ပြင်ဆင်နေရင်ယာနိုတို့ကိုလှည့်ကြည့်လိုက်ကသူတို့နှစ်ယောက်ဟာတကယ့်ကိုခွဲမရတဲ့စုံတွဲလေးလိုပဲလို့နောက်ပြောင်ပြောဆိုလိုက်ပါတယ်ဒါပေမဲ့ဗကြီးမဆွဲရသေးခင်မှာပဲယာနိုရဲ့ဗကြီးထောက်တိုင်ကရုတ်တရက်ကျိုးကျသွားခဲ့ပါတယ်ဆီယာမကဒါကိုမြင်တော့စိတ်မပူဖို့လှမ်းပြောလိုက်ပြီးကျောင်းကဗကြီးထောက်တိုင်တွေကတချို့ຢာတွေဟာအရန်ဟောင်းနှွမ်းနေပြီဖြစ်ကြောင်းရှင်းပြခဲ့ပါတယ်ယာနိုကတေချာဂယုစိုက်ပြီးထက်ဆွဲဖို့လုပ်ပေမဲ့ဒီတစ်ခါတော့သူ့ရဲ့ခဲတံကကျိုးသွားခဲ့ပြန်တာကြောင့်သူကတေချာလေးပြန်ပြီးချုံနေခဲ့ရပါတယ်ဒါပေမဲ့ထပ်ပြီးကျိုးသွားပြန်ပြီးခဲတံချုံရင်းနဲ့သူ့ရဲ့လက်ကိုပါရှမ်းမိသွားခဲ့ပါတယ်တစ်ဖက်မှာတော့ခီအိုကိုဟာယာနိုတယောက်မေးထောက်ပြီးတွေ့ဝေနေတဲ့ပုံစံလေးကိုငေးကြည့်နေမိပြီးယာနိုကလည်းသူမကိုပြန်လဲစိုက်ကြည့်လိုက်ပါတယ်သူတို့နှစ်ယောက်သားတယောက်နဲ့တယောက်အတန်ကြာငေးကြည့်နေခဲ့ကြပြီးနောက်မှာတော့ခီအိုကိုကယာနိုရဲ့မျက်နှာကိုတေချာအာယုံစိုက်ပြီးအကောင်းဆုံးဖြစ်အောင်ဆွဲဖို့ဆုံးဖြတ်လိုက်ပါတယ်ခဏကြာတော့အချိန်ပြည့်သွားခဲ့ပြီးဆီယာမကကိုဆွဲထားတဲ့လူရဲ့ပုံကိုတစ်ဖက်တငယ်ချင်းကိုအပြန်လန်ပြသဖို့ညွှန်ကြားလိုက်ပါတယ်အားလုံးကတော့ကိုဆွဲထားတဲ့ပုံတွေကိုအပြန်လန်ပြသခဲ့ကြဗျ
တာနာကာကတော့သူ့ရဲ့ပုံဆွဲလက်ရာကအဲ့လောက်ကြီးမဆိုးရွားလာပါဘူးလို့ကြွားလုံးထုတ်နေခဲ့ပါတယ်တကယ်တော့သူကမဲအီရဲ့ပုံကိုတေချာလေးလှလှပပဆွဲပေးထားတာကြောင့်မဲအီကသူ့ကိုအလွန်မင်းချီးကျူးနေခဲ့တာပါတစ်ဖက်မှာတော့မဲအီကလည်းသူမဆွဲထားတဲ့ပုံကိုပြသခဲ့ပါတယ်အဲ့ဒီနောက်မှာတော့ယာနိုကလည်းခီအိုကိုရဲ့ပုံကိုပြသလိုက်ရာသူမရဲ့ပုံကိုအလွန်တရာတည်တက်လှပစွာဆွဲထားတာကြောင့်အားလုံးကအံ့ဩမင်သက်သွားခဲ့ကြပါတယ်ခီအိုကိုကတော့ဒီဘက်ကြီးကားလေးကိုအရန်ကိုသဘောကျကျင်းနေနေပြီးသူတို့နှစ်ယောက်သားဒီပုံလေးတွေကိုအမတ်တရတင်ထားခြင်းကြောင့်ပြောပြခဲ့ပါတယ်ပြီးတော့သူတို့နှစ်ယောက်ကကိုစီပကြီးကားလေးတွေကိုကင်ပြီးတော့အတူတူရှင်ထိုင်နေတဲ့ပုံကိုအမတ်တရတပ်ပုံရိုက်ပေးဖို့မဲအီကိုအကူအညီတောင်းခဲ့ပါတယ်ဒါကြောင့်မဲအီကသူတို့နှစ်ယောက်အတွက်အလှပဆုံးတပ်ပုံလေးရိုက်ပေးလိုက်ပါတယ်ခီအိုကိုတယောက်မဲအီရိုက်ပေးထားတဲ့ဓာတ်ပုံလေးကိုကြည့်ပြီးတော့ရင်ထဲမှာအတိုင်းမသိကြည်နူးကြည်နဲ့နေခဲ့ပါတယ်ဒီလိုငင်းမောနေတာကိုမြင်လိုက်တဲ့မဲအီကတော့သူမကိုနောက်ထပ်အတန်းစားဖို့3မိနစ်ပဲလိုတော့တယ်ဆိုတာကိုအမြန်တတိပေးလိုက်ပါတယ်